ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒီဇိုင်းကိုပြန်ပေးလိုက်ရပြီနဲ့လက်တလောအထူးခြားပြည့်စုံသတင်းတစ်ခုတည်းပြောပြပါမယ်။ကိုနိုင်နိုင်အောင်မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။နှစ်ပြန်9နိုင်မှာ9နိုင်ခွဲပေါ့နော်။နှစ်ပြန်9နိုင်ခွဲကိုကျွန်တော်နဲ့နော်နှစ်ပြန်မနက်9နိုင်ခွဲကိုကျွန်တော်တို့ UGMOD ရဲ့ Chain of Command ဆိုတဲ့အဲခေါင်းစဉ်ကိုဗမာတော်လန်ရေးပေါ့နော်အဲဒီဥစ္စာကိုပတ်သက်အခုဒီညတော့ကျွန်တော်ကစကားလေးနည်းနည်းပြောခြင်းနဲ့ထူးခြားဖြစ်စဉ်ပေါ့ကျွန်တော်တို့စီဆိုင်ကကျွန်တော်တို့ပြန်ဆုတ်ပေးလိုက်ရတယ်เนาะရန်သူဘက်ကအထူးကွန်မန်ဒိုဆိုပြီးတော့နေပြည်တော်ကနေတိုက်ရိုက်ကွက်ခဲ့တဲ့စစ်စင်ရေးတစ်ခုတွားနေတယ်เนาะမနေ့ကကျွန်တော်တို့ပြောမဲ့တဲမှာနည်းနည်းလေးဘယ်လိုပြောမလို့ထူးခြားဖြစ်စဉ်ပါတယ်ကျွန်တော်အဲ့ဒါလေးလည်းပြောချင်တာဖြစ်တဲ့အတွက်ဒီညလိုက်လို့အတူလေးလွှင့်ပါမယ်နော်လက်ဖက်မနေ့9နိုင်ခွဲမှာကျွန်တော်တို့အဓိကကြတဲ့ကျွန်တော်ဒီຫນွေဦးတော်လန်ရဲ့အားနည်းချက်အားသာချက်နဲ့ UGMOD ရဲ့မှားယွင်းနေတဲ့အားနည်းနေတဲ့အချက်လက်တွေကိုကျွန်တော်ပြောပါမယ်အခုလက်ရှိမှာကျွန်တော်တို့နည်းနည်းလေးကြွလာလာနေနေကြတာအဆင်ပြေရနော်မမျလေးပြောမယ်ပြောစရာအချက်ကနှစ်ချက်ပဲရှိရဒီဘာမကနဲ့ပတ်သက်ပြီးတော့ပြောနေကြတာပေါ့ခတ်တာကျွန်တော်တို့နိုင်ငံမှာလေခတ်တာကျွန်တော်တို့နိုင်ငံမှာအကျိုးစီးပွားပြဿနာအရင်အရေးကြီးတာအဲဘာမကနဲ့ပတ်သက်ပြီးတော့နယ်စပ်ကြီးမှာအဲထိုင်းရဘလို့အသုံးချမလဲဆိုတဲ့ဥစ္စာအသက်အရေးကြီးတယ်ထိုင်းရပွဲစားဆန်ဆန်လုံးမလာနော်ထိုင်းရပွဲစားဆန်ဆန်လုံးမလာတကယ်စေတနာပါပါလုံးမလာဆိုတာကိုကျွန်တော်တို့ကတေချာစနစ်တကျလေ့လာဖို့လိုတယ်နော်တေချာစနစ်တကျလေ့လာဖို့လိုတယ်အားလုံးမင်္ဂလာပါနော်ကောမက်တွေကဒီဖုံးမမြင်ရဘူးဥပမာမြင်ရတယ်နော်အားလုံးမင်္ဂလာပါပြောချင်တာဘာလဲဆိုတော့ယနေ့ကာလတိတ်အရေးကြီးတယ်နော်ယနေ့ကာလတိတ်အရေးကြီးတယ်အဲ့ဒီဘာမကန်နဲ့ပတ်သက်ပြီးတော့လေပွဲစားတွေလည်းတွေ့နေရတယ်အဲ့တော့ဆောင်းလာပြောတော့တင်နန်းတို့ခွေဟိုခွင့်ရေးတို့ဒီခွင့်ရေးတို့သိတယ်မလားလာအောင်မဆရာဆရာကြီးလာအောင်မတွေ့ရတယ်အဲ့တော့တစ်ခါတစ်ခါကြားလို့ရှိလို့ရှိရင်ကျွန်တော်တို့လူတွေကိုကြည့်ပြီးတော့စိတ်မချမ်းသာမှုဖြစ်မိတယ်အခုလက်ရှိအဲ့ဘာမကတ်ကိုမထုတ်ခင်မှာပဲမနက်ကကျွန်တော်ပြောသလိုချင်းအနေနဲ့စောက်ပြဿနာတက်နေပြီ။မပူနဲ့ပြဿနာရဲ့ထပ်တောက်မှာအခုကျွန်တော်တို့ဒီပေါ့နော်အပြံမအုပ်စုကလည်းနဲ့ဂျူကြွားလာတာတွေ့ရတယ်။မပြောသေးဘူးအားလုံးကြည်နေတာ။ဟိုလူကိုဒလန်ဆွဆွဲဒီလူကိုဒလန်ဆွဆွဲတော်လန်ရို့ထိုးခွဲစောက်ရမ်းနေတက်ရက်နေကြတာ။စောက်ရမ်းနေတဲ့နေကြတာ။နာနေအောင်ဆဲတော့ပါနော်။ပို့ဆောက်ချိုးတွေကိုပြင်ကြနာမည်တက်ပြီးပြောရင်မကောင်းဘူးတချို့အရာပို့ကိုရေးမဆန်ခြင်းလို့တီးခန့်နေတာဟုတ်အခွင့်ကောင်းမယူကြနဲ့နော်အဲဟိုလူကဒလန်ဆွဆွဲဒီတက်ဒလန်ခက်ကမရှိတော့ဘူးတချို့နေရာမှာလေတချို့နေရာမှာဒီဇိုင်းမမတ်ပြောတဲ့ခါကြောက်ရှင်လေအညိုတီထားလားဆိုတဲ့အတွေ့အကြုံရှိတယ်။ကျွန်တော်တို့ကသိတယ်။သူတို့ဖြစ်တဲ့ဥစ္စာကသူတို့ပြောနေတဲ့စကားတွေက tracker bait တယောက်နဲ့တယောက်နဲ့တယောက်နဲ့သုံးယောက်။ဟာသလို့ပြောနေတဲ့ဟာကတော့ကျွန်တော်လည်းရေးတက်တာပဲ။တချို့အရာတွေကအဆင်မပြေဘူး။တော်တော်အဆင်မပြေဘူး။နော်သူတို့က tracker bait တွေ။တချို့အရာတွေမှာကျွန်တော်ပုံကိုယ်ကြီးမတိုက်ခိုက်ခြင်းလို့ငြိမ်နေတာပဲရှိတယ်။ဘယ်သူဘယ်ခြေလန်းလှမ်းတာအစားအကုန်သိတယ်။
那那哦，伢路罗伢嘞，零路米啊，喏，伢路罗伢嘞，他看哪呗？在米啊？啊，古很少牛耶，半山路耶，啊，北有寨庙，啊，北有的老呢。哎，少桥个嘞，喏，说那比如，南湖啊，有比嘞，清迈有比嘞，呃，梅山有比嘞，不吃嘞。啊，古刚刚带的没？啊，什么比如的出来呀？喏。 哎，我今朝不要表没？没得表，多米的追个嘛。没得表，多米的那追个嘛。没有嘞，都怪别来的，皮都是木炭、乌布的，烧鸡、烧鸡，表个来搞呢。那得看来就是的，哪家是不？哎，我多少那得看嘛，我多少下来别的不三毛没事的，今朝有事嘛？ 你妈新年当我干，毕业当我干的，差到你阿妈新年毕业当我干的，把你路安的说的讲的对，路都要个白没变，爸妈路没好，阿路呗，隔壁阿些阿里啊，阿亲们都用爸妈路没好，阿亲那孟家嘛新单啊，隔壁阿些阿里。 那阿妈呢？阿妈，快将水瓢奶奶水到底洗掉个，路嘛呢？这说阿妹嘞，奶奶我们家屋嘞，烧鸡油没晒的，烧鸡油没晒的，对代表喏，烧鸡油没晒的，没得路让我们表路那边一边，把里头边乱些路路路，阿妈都要爷爷表表对嘛哦。 哎，罗表姐那把来是咯，他们还有楼里的楼也得，那那一单一家，喏，小楼里的楼里的一千六一单也一千五，那边家人过来呀，那就弄那水泥没有啥个，哎呀，一几把嘞，没那困难难过嘛，就弄水泥瓦个，喏，比如都有酒钱嘞，都不都不用楼里嘛，就弄罗没楼的不。 楼道嘞，楼道身边，那边嘞，我有酒楼不上，我那路标嘞，哎，不上我那里来叫我们对，谁来问他？喏，哎哟，新山没新没啥，我朋友们没朋友，他是新人，喏，今天不上，那等于那边嘞，俺弟来接触的呢，叫那边来没的回来嘞，叫那兰开门，哎，路二路新人，路二那鸟开门，他妈，可里的啥子鸟碰的看见，叫路二的太老嘛，哎，老不多嘞，叫那么新人新人，叫那路标进来嘞，鸟标比山道门顺嘞。 看伢路千里把里开，伢别比山道门熟，千里把里开。看伢路爸妈干家了，那节目干了。伢路格林个节家了呗？看伢路特火的那包呢？看伢特火的格林个节的那包，我们就撒拉的倒上一，你睇没？哎咯，人家干了得业绩。哎咯，今朝别办没办？ 喏，今朝路单元把那堆里来做了哩，雷没洗的没嘛，喏，灯没洗的脚，天没洗的皮啊，哎哟，今朝路嘛没点点有骗的呢，天光木没洗的照亮一的苦，不阳不大的那骗的他，喏，不阳不大的骗的他，啊，路干那路的下来，掉那掉那烧玻璃下。 啊，我讲嘛，当然的讲嘛不咯。啊，我阿达达阿达米，什么标的，什么标的。啊，你家的不要那弄偏个呢，哎，长沙嘛，乌苏瓦西的，美利坚的，阿超的。啊，什么标？没标嘛，那得拍到，得拍到标的是吧？对，什么标？啊，还没阿路标的干啥的？ 都明下的卡，我等了六十岁嘞，比啥的，passport的话，护照的话，人家小表嘞，天新鲜嘛，老对的，还不，你都安有几文件嘛，老嘛，passport的不要压完了嘞，比啥的不要压完了嘞，美利坚那边咯，啥比咯，比来的乌布的，老板管的阿老，本地不要干啥，俺都是嘛，第一，第一，啦，阿公司。 Tuan San Suu Kyi di anak mendingan pasport itu kongtuk bilang.
passport tak dana ni, aku biwa si jalan lulus si, dia mabi biwa lulus si. Okey no? Nengah aku wemai soye. Eh nengah dah wemai lepo. Eh nengah dah ni neng wemai, eh nengah dah ni neng tua la ni jalan lepo. Minut belar oma jadi nyai jalan lulus. Cukai saya mesti jauh sahun ni. Tapi mewajib, aku Amerika ubi pinai bi. Tapi ni kau jelek way, pernah berumah lalu ni aku. Berumah lalu ni aku, bau luar ni cakap dia. No, ada kau ni siapa ni? Nampak nasi, nampak nasi cakap. No, tolong ini pernah bim le, tolong ini Tolong ini soal dini bini bini, nafam bini bini. Oh, mana orang ni ngaji kezara ni kali? Aku orang doa ya aku ni. Eh, jadi mah awan cawan ni kau ni. Kalau mian ni mian lagi cak, ngaruh ni duduk bukan cak. Ngaruh ni duduk bukan mian tu dia kau ni. Tua dia ni pengang je ni. Siapa cak? Mian tu dia kau ni. Tua dia ni pengang je ni deh. Asyik mah bibu ni. Asyik mah bibu, wah ni lekau bi. Wah ni kau wah bi. Ni dia ramah belut kuat kuat mampir dia tu. Aku jono bila belau show dia tu ni. Jono tu di bawah tahun dah tu. Nada aku je biasa dia. Kalau aku bawa cawat tahun pih, aku bawa tamat dia. Dan jono ni ada mampir aku. Luui belau miala le sebab bila tahun dah tu mah long long ngam mesti tu. Jono bila ni kan? Cibo ni tu je. Ni ada mah cibo ni ni dia. Kini bila mah bawa cibo ni miala ni, semua bila tu. Ludiau biar macam solusi. Acha Allah biar biar jono kain kain mama biar. Kau sangkau deh solat, terang zani mah kau dah. Di dalam ini mah berdua balu deh, berdua balu deh kau dia. Mah biar jono solat habis dah, kau mana ni jah, cuit. Berdua mah kau nasi yang kau nampak mah, ngaji macam siapa? Jujur sahaja mah biar dia, jono tahu ni mah dia buat, bawa kau ni aku lom. Tadi lah aku ramah lukan ya posi balik, aku lagi balik, jangan aku kunci balik. Hey, ngalai tu mian siapa lukan? Tu mian siapa ngalai? Tu mian benju dia, tu mian benju. Eh, ngalai mah yang pasang ngadang lah tapi jangan pasang ngakong bini lah. No, ayo jangan doha deh sekarang pun ada apa? Nampak tak? Di pamakan ada benda biru, melayu yang si lumba kita di pala ni mem. So lah NUG CRPH kan ni biru. Tu mula tabau ni sih, ay tabau demi bau ni tu tenan bi de, tapi orang yai de, lu ngaji tu tenan bi de, tapi lu, tapi di sana belajar bo, di kau dah ngaji belau, donation tu kau, fan ni ulai belau, proposal tenan me, sekuat lu jalan me, sahujan jure, belau ni terang zaman sana. Lojin ini punya api wa api lah. Terang sahaja sana, no? Jono ruar lo aja sekarang beli apa? Tiada lo. Nampak ni aje, acha allah nampi apa aje, no? Jono ruga pasing ini kerja api dua hari gua sekarang ni mana, no? Pasing ini kerja api dua hari gua, anu jiu segong aja. Ada nampak segong je, pertama aku segong je, ah, di dek kau ada zawi zu zawi zawa zu, di dek kau ada kerja segi gua. No, jono lo lu dia apa? Kuban yang siapa? Kuban dua kor siapa? Air dua kor ye, tadi ni ada le lu dia bukan muda mah air dua kor jono lo ni. Lu sura kor ye dua kor belau ni ni no, kor ye dua kor belau kong kong. Atau macam ada yang air dua kor lekap eh, air dua kor lekap eh. Lu dia ke ada jilu miao, mama nak taru miao. Ludiau mah ada sura lo thalu ya, mama na thalu miao, ada ni mama na ni dua dua, sahaja kena cici. Jono betul le cina kau ni, betul le mesti. Nampak biar biar, kalau aku ada yang sih jumala, dekai biar mana sura sih, pamerin aja biar. Nanti dah betul le lo. आप जो अच्छे नाम हैं मेरे
လမ်းရလက်ထက်ကြားမိကြားလဲမိတယ်ဆင်လဲမိတယ်အကုန်မိတယ်ကျွန်တော်ဆုံးတော့စပြီးတော့ပြောပြီးသွားပြီကျွန်တော်ပြောတာမမိလိုက်လို့ဖြစ်ပြီအထိုင်းကဘလို့အသုံးချမလဲထိုင်းကဘလို့သဘောကောင်းမလဲနာမည်ကောင်းနေယူတော့မှာတခါတခါကျွန်တော်တို့ကစောက်ရွက်တတ်တယ်မှာတခါတခါလူတွေကမသိလို့ကျွန်တော်တို့တင်တဲ့ပို့တယ်အကောင်းမတင်တဲ့တချို့ကညမရှင်းမိကျွန်တော်တို့ကစောက်ရွက်တတ်တယ်တော်ပြပြသေးကိုကျွန်တော်ဗမာယူရတာ2013နှစ်ကမြေယာပြတ်တဲ့နိုင်စောက်ပြတ်တဲ့နိုင်တက်ကောတက်ကောတော့ဒေါအောင်ဆန်းစုကြည်ရဲ့ကိုကျွင်လင်းတို့အုပ်စုရဲ့ပြပြသေးရဲ့အဲ့မြေယာကော်ပိုရိတ်မှာမြေယာဥပဒေ2012လေယာဉ်မြေဥပဒေစွဲခဲ့တဲ့အောင်သိန်းလင်းဆိုတဲ့မအီလိုရဲ့ကျွန်တော်တို့အဲ့ဒီ NLD ရုံးချုပ်ကြီးကအစ်စ်တောင်မစောက်ပါသေးဘူးအဲ့ကာလမှာကျွန်တော်တို့ကဆွေးနွေးတဲ့အချိန်မှာအောင်သိန်းလင်းကိုယ်တိုင်ကစပားနဲ့ဇပလင်ကိုမသိပါဘူးလို့ဝန်ခံသွားတာပေါ့မှာသူကကက်လောင်ရန်တွေ့တယ်အဲ့မှာရယုံသွားတာအဆင်မပြေတော့ဘူးဘယ်ကောင်ကဘယ်ခြေလမ်းနဲ့ဘယ်လိုလက်တွေနဲ့ဘယ်လိုတတိတွေရှိရအစားကျွန်တော်တို့သိတယ်ကျွန်တော်တို့တော်တော်ကိစ္စမပြောတာအခုဘာမှကန့်နဲ့ပတ်သက်ပြီးတော့စီးလုံးညင်ညွတ်ကြပါတော့အတူတူလက်တွဲပြီးသွားမယ်လို့မဖြစ်နိုင်ဘူးအောက်ကဘယ်လိုလဲမသိဘူးကျွန်တော်ပြန်ဖြုတ်လိုက်အဆင်ပြေဘူးညာခင်ဗျားရုပ်လည်းမတွေ့ရဘာမှလည်းမတွေ့ရနော်ဘယ်သူကြီးလည်းမသိဘူးတက်လာတာလည်းမတွေ့ဘူးဆွဲနိုင်မလားဘာလို့ချင်တာအာယောမနောမနေတော့ဘယ်လိုလုပ်ရမှာလဲလူပြောရတယ်ကွာလိုက်ရတယ်ဟာနော်နော်ကျွန်တော်ပြန်ဖြုတ်လိုက်ပါပြီနော်ကျွန်တော်တမျိုးမထင်လဲကျွန်တော်မလုပ်တော့ဝဲတယ်ကျွန်တော်ပြပြရမယ်ကျွန်တော်တို့ကလေနိုင်ငံရေးကိုရိုးသသဖြတ်တယ်ကျွန်တော်တို့ကတော်လှန်ရေးသမားတွေနိုင်ငံရေးသမားမဟုတ်ဘူးနိုင်ငံရေးသမားဆိုတာတွေ့ရှင်နေသွားတာသူ့မှာ reason တွေရှိတယ် heading တွေရှိတယ်နော် talky တွေရှိတယ်သူ့မှာ culture တွေရှိတယ်သူ့မှာမတ်သက်တွေရှိတယ်အဲ့ဒါတွေနဲ့သွားတာတိတ်ပြီးတော့လူတွေကြားနိုင်မှာနိုင်ငံရေးသမားလုပ်လို့ရတာဒါပေမဲ့ကျွန်တော်တို့နိုင်ငံရေးသမားမလုပ်လို့မရဘူးလားဆိုတော့လုပ်လို့ရတယ်စိတ်မရှိတက်လို့စိတ်မရှိတတ်တာစိတ်ထဲမဝင်စားတာအခုရန်သူကရည်နေတယ်နော်ရန်သူကရည်နေတယ်အခုကရင်နီမှာစီဆိုင်မှာစောက်ပြဒနာအကြီးကြီးတက်ပြီမင်းအွန်လိုင်းကအထူးကိုမန်ဒိုတွေလွှတ်ထားတယ်စီဆိုင်ကအကုန်လုံးလက်လွတ်လိုက်ရပြီကျွန်တော်ရှမ်းပြည်တောင်ပိုင်းစီဆိုင်လက်လွတ်လိုက်ရပြီလူမျိုးရေးပဋိပက္ခသက်ရေးကြီးတယ်ကျွန်တော်တို့ကအတွက်နော်ကျွန်တော်တို့အတွင်းကိစ္စတွေလည်းအကုန်လုံးသိတဲ့ခါကျတော့တချို့ဟာတွေကဟိုပြောလို့ရှိရှင်ကိုပေါင်ကိုလန်ထောင်းဆိုလို့ဖြစ်မှာကြောင့်တချို့ကိစ္စတိတ်မပြောတာမင်းတို့ကဘာလုပ်နေလဲဗမာစစ်တိုက်နေလဲငါတို့တိုက်နေတယ်ငါတို့လက်မမီးနဲ့မင်းညီမတွေကိုမှန်းပြီးတော့ငါတို့အိမ်သားထဲမှာတိုက်နေတာခွေးမှသာလေအဲ့လိုမေးတဲ့ကောင်တွေငါတို့ပြောပြတယ်ဟိုလူကိုရန်လိုက်တွေ့ဒီလူကိုရန်လိုက်တွေ့ဟိုလူကိုစောက်ပြဒနာချဒီလူကိုစောက်ပြဒနာချစောက်ချက်တွေမရှိကြဘူးငါတို့မင်းတို့ငါတို့ပြောပြမယ်ကွာမင်းတို့ကိုးကွယ်တဲ့ခေါင်းဆောင်တွေကိုမင်းတို့ပြန်မေးကြည့်မင်းတို့ခေါင်းဆောင်တွေ100ရာခိုင်နှုန်းမဟုတ်ဘူး80ရာခိုင်နှုန်းတော့မှန်ရလား50ရာခိုင်နှုန်းတော့မှန်ရလားပြန်ပြီးအများရောက်လို့ရောက်အမောင်တောင်မြောင်းမသိတဲ့ကောင်တွေမင်းတို့ကောင်တွေကိုယ်တရားကိုကိုချိုးတယ်ကိုယ့်ဘာကိုလူငွေနဲ့ပြန်ပြီးစောက်တယ်ပြီးတော့နာမည်ကောင်းယူ
နံပါတ်တွေတက်ပြီးပြောရင်စောက်ချက်တွေခွဲတော့မယ်အကောင်လုံးမြှောက်ထိုးပင်းကိုရှောက်လို့ထားတာမင်းတို့ NUG အစိုးရနဲ့ငါနဲ့ဂျာမပလိပကအကြီးငါ့ကိုစောက်ရွက်တိုက်နေရတယ်တကောကြီးငါတွေ့ရတယ်မပြောဘူးတချို့ကိစ္စတွေမသိသလိုနေပြီတဲ့ဒါပေမဲ့တရားလွန်လာတယ်အလူခံတာကိုယ့်ဘာအလူခံကြပါလားဘာဖြစ်လို့ဟိုလူကိုယံတိုက်ဒီလူကိုယံတွေ့အာဟိုလူကိုဒလန်ဆွတ်ဆွဲဒီလူတို့အဆင်မပြေဘူးလေအဆင်မပြေဘူးလေမလုပ်ရဘူးလေမလုပ်ရဘူးအဲ့ဒါပြဿနာရှိရဲ့တယောက်နဲ့တယောက်နဲ့ကြာမှာယံညိုးတွေဖြစ်အောင်အာဃာတတွေရှိအောင်အဲ့လူတယောက်ရဲ့စိတ်ထဲမှာစူးစမ်းနေတပါလေးရနဲ့အမုန်းတရားအပြောခံရတယ်အဲ့လူကစိတ်ထက်ကျတယ်ဒါပေမဲ့မင်းတို့တွေငါတို့လက်တိုက်ခိုက်တောင်းချောက်တောင်းချောက်တိုက်ခိုက်အာမင်းဘာလုပ်မလဲညာလုပ်မလဲမင်းဘာမလဲအာနားလဲမသေးတော့ပြန်တွေ့ရတာဘာတွေကိုလိုက်ပြီးချိန်နေကြတာဟမ်မသေးလို့ပြန်တွေ့တာဘာတွေကိုချိန်နေကြတာလဲဆောက်ခွေးဆိုင်ဘူးတော့တော့တိအောင်ပြောပြမယ် PDF တွေတော်တော်များများ50ရာခိုင်နှုန်းလောက်ငါပြတ်ဆုပ်ပြတ်တတ်တယ်အများကြီးတိုင်းရင်းသားတွေကောင်းလို့တိုင်းရင်းသားတွေကောင်းလို့မင်းတို့တွေကအညာမှာနေပြီးတော့အကောက်ခွန်တွေကောက်ပြီးတော့လယ်သမားတွေရောကားသမားတွေရောခိုးလူရောဒီလူရောမှန်ကိုတွေရောမချမ်းပဲနဲ့အညာတရားငါဖြတ်တန်းလာတာရွှေဘူအထက်ကျော်သွားလို့ဆိုရင်ရွှေတွင်းတွေရှိတယ်တက်ကြောတွေရှိတယ်ရေနံတွေရှိတယ်နော်လမ်းတရားနဲ့မှောက်ကိုလမ်းကြောင်းတွေများကြီးမင်းတို့တွေကတာရာနေကြတာတော်လန်ရေးပုံမှာတာရာနေကြတာအခုဘာမှကန်တဲ့ပတ်သက်ပြီးတော့ဒီတစ်ခေါက်ကငါတို့သီးခံမှာမဟုတ်ရင်တော့ထောင်ထဲမှာမဟုတ်ဘာမှမပြောဘူးမင်းတို့လေသူစားရလောက်ပါလေမပြောခဲ့ဘူးမပြောခဲ့ဘူးအခု proposal ထပ်တင်ပြီးတော့သင်တန်းတွေပေးဦးမလား proposal ထပ်တင်ပြီးတော့စစ်ပေးရှောင်တွေပါညာဆိုရမြိတ်ချိုးမလားအဆင်မပြေဘူးလေ NUG ကိုပြောလိုက်ချင်းတွေကိုတေချာချော့ပါလို့ပြဿနာကြီးရနော်ပထဝီနိုင်ငံရေကိုကြည့်အိန္ဒိယကဝင်ကစားသေးဘူးတရုတ်ဝင်ကစားလိုက်တာမြောက်ပိုင်းပါသွားပြီမင်းအောင်လိုက်ရောမင်းတို့ NUG ရောဆောက်ရှက်ကွဲသွားတာတိတ်ကြည့်ရပါဘောအိတ်ဖွင့်ပေးစာနဲ့တိုင်းရင်းသားခေါင်းဆောင်နှစ်ယောက်ကိုတရုတ်ကိုစာပေးပေးပါတယ်ကြီးစားစားပေးသလိုဒါလားတန်တမန်ရေးခင်ဒါလားတန်တမန်ရေးရဆောက်ရှက်မရှိကြဘူးလားဒီ20 20ခုစစ်စင်မဖြစ်ခင်ကငါတို့ရေးတင်လာပြီလားဘာပြီးရင်ပါလာမယ်ဆိုတာထပ်ပြောပြမယ်နောက်လာမယ့်စစ်ပွဲတွေကမမြင်ရတဲ့နေရာမထင်မှတ်တဲ့နေရာတွေကနေတော့ကောင်းကောင်းချအောင်ပါအခုစဉ်းစားကြည့်မင်းတို့အာချောင်လိုက်တာငါတို့စားစရာတွေမရှိတော့ဘူးစားစရာမရှိတော့ဘူးမင်းအောင်လိုက်တကွက်ကစားတာနော်အဲ့ဒါ political လို့ခေါ်တယ်အဲ့ political ကို stupid game လေးတွေနဲ့ရုပ်မာစွာကစားလိုက်တဲ့တကွက်ဟုတ်ကူလက်ထီးတယ်ဘယ်မအေလို့လက်ရှင်းပေးလဲခုအတီးတို့ဖာတီတို့အစောတို့ဘာလိုလဲလို့မေးဘူးလားလို့မေးဘူးလားမင်းတို့ဗီဒီယိုကွန်မန်းရှင်းနေတဲ့ရေးတော်ပုံအောင်ရမ်းပြီအရေးတော်ပုံအောင်ရမ်းပြီအဆင်မပြေဘူးငါတို့လုပ်နေတဲ့တော်လန်ရေးကဗီဒီယိုကွန်မန်းရှင်းလည်းမဟုတ်မြေပြင်မှာလုပ်နေတာပြည်သူတွေပြောချင်တဲ့စကားကိုနိုင်ငံအောင်အမုန်းခံပြီးပြောပေးတယ်ပြည်သူတွေပြောချင်တဲ့စကားကိုဒီဆောက်ခွက်ကြီးကိုမထောက်ဝဲနဲ့ပြောပေးနေတာမလားဖြံမင်းတို့နဲ့ငါတို့တွေ့မယ်မလားဖြံမင်းတို့ငါ့ကိုစောက်ပေါင်းထုတ်ရင်ဟိုမှာအကောင့်တစ်ခုဂျန်သေးတယ်နော်အဲ့အကောင့်တစ်ခုကနေပဲ join လိုက်ရင်ပို့စောက်ချက်ကွဲဒီအကောင့်ကအသစ်ဆိုတော့တိတ်ပြီးတော့ public တွေကမများဘူးဟိုဘက်အကောင့်မှာ follower တွေရောကြပြားဆရာနိုင်ငံရေးသမားចောင်းသားပါညာအကုန်ရှိတယ်ဒီဥစ္စာကနော်ဒီအကောင့်ကဘာမှမဟုတ်သေးဘူးဖောင်းလာမထူနဲ့မကြောက်နဲ့ဘာမှမဖြစ်ဘူးကိုမှန်ရင်သူများတကောက်ဖြံဖြားဘူးကခွင့်လွှတ်ပေးတတ်တယ်အေးကိုမှားနေတယ်ဆိုရင်တော့လူတိုင်းကိုရန်လောက်တာပေါ့ NLD ပါတီက2013နှစ်ကမှားလာတဲ့မှာယနေ့ချိန်ထိအဲ့ပါတီကိုအယောင်ဆိုးပြီးတော့လှုပ်ရှားနေတဲ့ကောင်တွေကြောင့်ပါတီကနာမည်ပြတ်တာ
အဲ့တော့အခက်ခဲကြတဲ့အလုပ်လုပ်ရတဲ့ခါကျတော့အဆင်မပြေဘူးเนาะအဲ့တော့ပြောပြမယ်ယနေ့ကာလသိရေးကြည့်တယ အဲ့တော့ကျွန်တော်တို့ပြောပြချင်တာကအဲ့ဒီပန်ဆယ်လူကဘာမှမဟုတ်ပန်ဆယ်လူကစောရပြောသလိုပေါ့ဂုံတိတ်ခါမဲ့ဆိုတာနဲ့ဖြတ်တန်းလာတဲ့ဘဝကြီးကျွန်တော်တို့ကပို့တည်တယ်မပြောချင်တာချွတ်လိုက်ပို့ကိုစမ်းမှာကြောက်လို့နော်အေးကောင်းတော့ပတ်စံပေါ့နော်ပို့ကိုစမ်းလို့ကျွန်တော်တို့ကမပြောချင်တာပုဂ္ဂိုလ်ရေးဆန်တဲ့ခါကျတော့ကျွန်တော်တို့လည်းမကောင်းဘူးညာယောက်ျားကြီးတံပဲလည်းပြောရဆိုတော့အခုကစဉ်းစားကြည့်တယောက်နဲ့တယောက်နဲ့တိုက်ခိုက်လို့ဘာဖြစ်မှာလဲစီးရုံညူမှုမရှိဘူးချင်းရောကော်မန်လို့သူတို့ပြောတယ်ထိမ့်သိမ့်မဲ့လူလည်းမရှိဘူးဗယံမရပြောတဲ့ခေါင်းတွေအကုန်လုံးလွတ်ထားပြီလေဆိုလိုချင်တာ NUG ကတကယ်ပြည်သူပေါ်စဉ်းစားထားတဲ့တော်လန်ရေးပေါ်မှာရိုးသားတဲ့ရဲဘော်ရဲဘက်စိတ်သက်ရှိတယ်ဆိုအဲဒီကောင်ရဲ့အကောက်ဒီကောင်မတွေရဲ့အကောက်ဒီကောင်မတွေရဲ့အကောက်တွေဟာကျွန်တော်တို့နဲ့လုံးဝမသက်ဆိုင်ပါလို့ပြောလိုက်လေကျွန်တော်တို့ဖုန်းတစ်လုံးနှလုံးသုံးလုံးသုံးနေတာပဲကျွန်တော်အကောက်တူလည်းမဖွင့်ဘူးကျွန်တော် NUG ကဆမ်းဘူးတယ်နော်အကောက်တူရှိတာတဲ့အကောက်တူပေးပါတဲ့မှဗီဒီယိုကွန်မန်းရှင်းနဲ့ပြောမှာမို့လို့တဲ့အကိုတဲ့ဇွန်မီတင်လေးဝင်ပေးပါတဲ့စိတ်မဝင်သာဘူးလို့ CRBA မှာတဲ့ဟိုဆွေးနွေးစရာတွေရှိတယ်အကိုပါဝင်ပြီးဆွေးနွေးလို့ရပါတဲ့စိတ်မဝင်သာဘူးစိတ်ကိုမဝင်သာတာငါစိတ်ဝင်စားတာတခုပဲရှိတယ်လို့ဖယ်ရယ်ကိုဘယ်သူပေးမှလဲဖယ်ရယ်ဒီမိုကရေစီမင်းတို့ဒီမိုကရေစီကိုဖယ်ရယ်ကိုဘယ်သူပေးမှလဲဇိုးမင်းတွေနဲ့ကြိတ်ပြီးတော့အောက်ကပါကပါပါလာပါတွေတိုင်းရင်းသားဒေသတွေမျိုးမသိအောင်ရှောက်မြောက်ပေးတာရက်လည်းရှိတယ်နိုင်ရည်လည်းရှိတယ်အချိန်လည်းရှိတယ်နေရာလည်းရှိတယ်သူတို့ရှော့တွက်ကြရနော်မှတ်ထားတယ်အချိန်ရှင်းရမယ်အချိန်ရှင်းရမယ်မပြောချင်လို့တချို့ကလည်းမပြောဘူးကျွန်တော်တို့တိုင်းသားမသိစရာဆောင်ပေးတယ်ဒါနဲ့တိတ်တရားလွန်လာလို့ကျွန်တော်တို့ကပြောရတာအခုစဉ်းစားကြည့်သူတို့အာချောင်းလိုက်တဲ့ဇလံကလေမင်းအောင်လိုက်မှလည်းလူတွေပြရပါတယ်ကျွန်တော်တို့ရှိမှလည်းဒုက္ခတွေရောက်ကုန်တယ်ဟမ်ကျွန်တော်ရှိမှလည်းဒုက္ခတွေရောက်ကုန်တယ်မင်းအောင်လိုက်တကွက်ပဲကစားလိုက်တာကျွန်တော်ပြောတယ်တော့အများနဲ့ပြောခဲ့တယ်စံရိတ်ခါပြဿနာတက်လာလိုက်မယ်အနေနဲ့အသေးအံသတင်းချုပ်ပြီးတဲ့အချိန်မှာခရိုနီယိုပေးဝယ်ခံရတယ်။ခွန်သိန်းခွဲစီ17သိန်းကြီးအောင်ဖြစ်သွားတယ်လို့ကြားရတယ်။စဘာစီတွေပြတ်ဝယ်ပလိုက်တာ။ဥနွေစဘာထက်ထွက်တော့မယ်။နေစဘာမှာစာချုပ်ချုပ်လာတဲ့ဟာရှိတယ်။အကုန်ငတ်သေးလိမ့်မယ်။အကုန်ငတ်သေးလိမ့်မယ်။အာချောင်းနဲ့တောင်ပိုင်းနဲ့စစ်တေသားချုပ်ကအာနီးစရာတိုင်းရင်းသားဒေသတွေမှာခုန်လွန်လိုက်ပါတော့။သူတို့ကဗဇက်ကတော့အလွယ်လေးပြောလိုက်တာ။တိုင်းရင်းသားတွေကလည်းသူတို့ပါဇက်စကားဆလိုက်တဲ့အတွက်မလို့မဖြစ်မနေလက်ခံပေးလိုက်ရတယ်။ဟော။စောက်ပြဿနာတက်လာတယ်။ဘယ်သူမှလာမရှင်းဘူး။ဒီမားလေးကြောရတာလည်းတာရင်းရတာလည်းတာသိတယ်မလား။ကျွန်တော်တို့ဒီကလူကြီးကြီးဆိုလေ။ကို့မှာဝက်တစ်ကောင်ပေါ်ရင်မလောက်ရင်အဲ့ဒီအဲ့ဘောမပေါ်ဘူး။ဝက်နှစ်ကောင်မှလောက်မယ်ဆိုရင်ဝက်နှစ်ကောင်ပေါ်တယ်။နွားတစ်ကောင်လေးနဲ့ကိုမရောက်တင်ရောက်ပြင်အဲ့နွားတစ်ကောင်မပေါ်ဘူး။နွားနှစ်ကောင်မှပေါ်တယ်။နော် PDF လည်းစအကုန်လုံးစအကုန်လုံးတူတူတန်းလူကြီးများစား။အဲ့လိုသွားလာကျွန်တော်တို့ကအနီးကနေတော့ပို့တည်တာပို့ပြီးစိတ်ဆင်းရဲရတာပေါ့ပို့ပြီးစိတ်ဆင်းရဲရတယ်တချို့ပฏิပက္ခဖြစ်နေတဲ့ပြဿနာတွေအများကြီးပဲကျွန်တော်တို့ကစီးကမ်းမရှိတာမကြိုက်ဘူးကျွန်တော်တို့လည်းစီးမကမ်းမမနေဘူးတော့မှစပြီးတော့အဲ့ချင်းရောကော်မန်ကိုလေလက်ဖန်ကြရင်ကိုလက်ရနဲ့ကျွန်တော်လည်းဆွေးနွေးလေပတ်ပတ်ဆက်ဆက်အနှစ်သာရရှိစီကြိတ်ပါတကယ်ကြိတ်မှာတကယ်ကြိတ်မှာအဲ့လက်ပံကြရင်နားထောင်ပြီအဲ့ကျွန်တော်ဒီညလည်းအဲ့ချိန်ညလည်းကျွန်တော်လက်ချက်ခွဲပဲတုံးလိုက်ပြီဖြစ်ပါနော်အဲ့တော့မလက်ပံမနက်9နာရီခွဲမှာနော်ကိုလက်ရနဲ့ကျွန်တော်လည်းဆွေးနွေးမယ်အဲ့ဆွေးနွေးတဲ့နေရာမှာသူ့အမြင်ကို့အမြင်ပေါ့ဗျာတိုင်းပြည်ရဲ့လိုအပ်ချက် COC ဆိုဘာမှားခဲ့တယ်ဆိုတဲ့အကြောင်းကျွန်တော်ချပြပါ NUG ကအရန်ကိုတစ်ဖက်သက်ဆံလောက်ကြည့်တယ်
看他的文集里头的票都没有说，这种没地都没接，都是不多家都回来了。他的 NUG 啊的，哦，票来不行的，都要天天报价挖门的，啊，我天天报价多哦，得光得两毛了。他们我看见了家都没家都行，当然变老板，啊，什么？有的，他们都啥叫臭不要的，老干了，不管是有，这种来不是有，这种来的老就，啊，这种第三不怕挖，这种第三光打架吧，啊，还没有没有的，他们多人也是了，老钱老不老钱的，他们多人一般拉啥没是有，家都没是有，那样没是有，单位没是的，多人一般单位没是的，哎，单位老嘛，他们都慢慢的家来说，然后他们地没撇的，所有也赔了。那个那个嘞，他们家都烧过菜的，我 NGO 新闻查了，他们家都是天然的皮革的，喏，天然的皮革的，喏，把刀呀、牙呀等里的，没偷的，再低价不？路里啊，他开开价，他拿不光了。这都天然的罗哩。จนเราเต้นอะไรตลอดเลยไอ้ช่วยหน้าจนเราไม่กุ้งเปลี่ยนไปแต่ไม่พี่นายไอ้เต้นนั่นมาลูอารมณ์ยาวงาเสียจริงไอ้ช่วยหน้าจนเราไปเต้นนั่นมาไม่ขอหรอกขมิ้นลูกอะไรอ่ะมึงงาเก้างาบากันไม่รู้มันเลยยังไม่ยังไม่พี่เลยอ่าสูเสียอ่าลีเกลี่จะใช้ปัญญาชาวออสเตรียมาอ่าหูหลอดยาบาปเลยดีหลอดอ่าสิจิสินิโออ่าว่าจะหูว่าเลยรู้เปล่าไหมโอ้ human radio citizen citizen radio อาบาร์ radio ยาวอะไรชอบอยู่เขาไปดูเขามีอะไรบ้างเนี่ยเขามีอะไรกันด้านไหนกันนะอยู่เขามีอะไรไหนมาบ้างเนี่ยสมัครกันแล้วจะมีอะไรเขามีอะไรเสียงกันแล้วแต่อยู่ที่กันแล้วมันสีเสียงกันไหนกันน่าสุดก็สีเขามีอะไรมากันนั่นแหละโอ้ซ่ามาบ้างเนี่ยยาจีก็จีบะปัญญากันสุดยาจีก็จีไหนกันน่าซีซีก็จีอารู้ขอดปมาลูปมาลูนายงานด่าซีซีเอกด่าลูกคอยนายงานด่าลูกตั้มมาแล้วมั้งสาวเชี่ยมจิ๋วกูกลายนั่นแหละเราก็ซีอูเปียมจิ๋วอะลูกของมิวเลยเสียดัลลูนี่เด็กข้าเจ้าดีใจมีปาชีบีเลยมาดีรู้ไม่ได้แต่แกมาดีรู้ไม่ได้จังหวะนั้นซีซีเรนไรด์ฮูแมนไรด์อาพีเบลไรด์ลีเกลีดีอาเจสไรด์อาบาร์เรลงจังหวะมาดีรู้ไม่ได้บาร์เรลงอานั่นเราเราจะพูดสิว่าอันนี้เนี่ยบ้านเนี่ยลูกคนอยู่จังหวัดเราท้าวสุดลูกคนอยู่ท้าวสุดเนี่ยมาบริวีญาลุยอาทิตย์นั้นบริวีชีดญาลุชีดอ่ะเซมบิวเซมบิวกูกูอะไรเนาะกูคนอยู่กูพี่พี่ว่ามาท้าวอ่ะที่เป็นเลยตุ้มยาระก็ไล่ไม่เอาไปดูมันพี่เนี่ยอยู่แล้วแต่แกไม่ติดลูกโอ้โหนายงานจ้าด่าลับไปลูกจังหวัดเราหน้าท้าวอ่ะเนี่ยน้าอีน้าอีที่เนี่ยดีนายงานมาเนี่ยดีนายงานมาจีบอยู่โอ้ไก่นั่นแหละปัญญากรรมอามนาวนายงานท่าคุยส่งช่องเลยออกเลยตู้กูตัวมันงับลูลูกอาวะอยู่นายงานท่าก็ยังอยู่ลูกอะไรไม่รู้ไอ้อุบลีนายไล่ลูกอะไรมันเดียร์ลูกมันเจียวมาหูดิสาวเดียร์ดิมันเต้นเนี่ยสิ่งอยู่จนรู้เลยสาวเดียร์ดิทับวิวมีอะไรบ้านอยู่จัดดีตรงตรงมันดิคือไอ้พามาก็ยังลูกสิไอ้ช่วยนายดิคือสาวมันไอ้จิ๋วลูกอะไรกูยองเบียดียองเบียมีอะไรรูปเจดีมันฟังพี่มันเองเลยลูกจำอะไรว่าเราหยุดไม่คุยด้วยบาดเจ็บไม่เปล่าหรือเปล่าดิเป็นยังมาเปล่าบีบด้วยท้องซ่าสั่นเลยท้องซ่าฟังดีที่ดีเนี่ยประมาณปีปูสูเลยตายเงินอะไรตัวเด็กนายเงี้ยตายเงินอะไรเราไล่บ้านละบ้านลูกข้าสองไล่เข้าดีอะไรนายเงี้ยยี่ยี่อะไรข้าสองเข้าดีโตแล้วยี่ยี่อะไรข้าสองเข้าดีเช่นเช่นจำอะไรเล็กใหญ่จ้าตุลุลุลอะไรคุยอยู่ตุลุมันนายไอ้คุยเรื่องเอามาไล่ใกล้ดีไหมเขมียาเปียไปดูท่ามีผู้ดิฉันในวิโรคนเราละด้วยนะลูกเชนเขมียาเปียมาฟอลโลว์อะไรแต่เต็มนะเต็มตะกอนแล้วแต่เดี๋ยวอะไรตีอะวะมาลูกมาไอ้ฟอลโลว์บัวหมูไอ้ไล่เดียบัวหมูบัวสุดสกัลโลนี่อะตีเนี่ยเนี่ยตุยขอเลยอะไรอะตีเนี่ยตุยขอสกัลโลนี่กูมามากันกันต้องด่าผมเต็มพี่เนี่ยไล่ฟอลโลว์แชร์เดียตุลุดว่าบัวพี่พี่เนาะชีดงเดซาเซนเนี่ยอุศุลชีดงเดซาเซน超多啊！其中啊，超不了，水也没拉了，弄人搞鬼了。其中的妈妈的往地里嘛，闻了倒漂了，天天烟熏的。其中木棉了，那个叫超多啊，都木棉了。其中的啥菜的，阿婆。
တော့ပြူပြူသိမ်းကိုမပြောပါနဲ့ဟိုလူကိုမပြောပြောမယ်ကြောသိမ်းတဲ့လူကိုပြောမယ်အမုန်းခံမယ်ခင်ဗျားတို့ဒီတသက်ကျွန်တော်မုံကလည်းစောက်ကူးဆိုင်ကျွန်တော်တို့ကဝေဖန်တာခင်ဗျားတို့ထောက်ပြတာပြောဆိုတယ်ပြောတယ်ပြောတယ်ပြောတယ်ဒါတော့ပါးပါးလေးတွေပဲပြောရတာထူထူနဲ့နင်းနေတာပြောတဲ့ခါကျတော့စောက်ချက်တွေတန်းစီပြီးကွဲကုန်အစဉ်ပြေဦးလေလူတယောက်ကိုနှိပ်ကွက်တော့မယ်ဆိုရင်အဲ့လူကိုတေချာလေးလာတယ်သူနိုင်ငံရေးကိုရိုးရိုးသားသားလုပ်တာသူဘယ်တမိုင်းရလာတယ်ကျွန်တော်တကူကနေတာယာဝတီကိုတကူတော့လမ်းလျှောက်တာဖင်ရားပြီးလျှောက်တာပေါ့စောက်မြက်ကလို့လျှောက်တာဟိုမှာចောင်းသားတွေဗျာဟာရိုက်လည်းရိုက်ခံရတယ်အစာငတ်ကဆန္ဒပြတယ်စောက်ခုလည်းမဆိုင်ကြဘူးစစ်အုပ်စုကလည်းစောက်ခုမဆိုင်ဘူးအန်ဒီအုပ်စုကလည်းစောက်သူတို့မဲနိုင်ရရှိသူတို့မဲနိုင်မဲဆွဲဘူးအာသူတို့អော်ဟုတ်အစင်ပြူတွေအဲ့ဒါငါဘာလုပ်ပေးရင်ကောင်းလဲ။ဘာဆောက်ချက်ခွဲမကွာချေနေ။ဘသူမှမြောက်ပေးလို့မဟုတ်ဘူး။ကိုယ့်ဘန်ကိုဆောက်ချက်လိုက်ခွဲတာ။အဲ့ဒါဒီဆိုအမေတက်လာရင်တရားမျှတမှုတွေရှိမယ်။ဟောစကိုင်းလုတ်သမားကိစ္စမှာကျွန်တော်ဖမ်းဆန်လိုက်တယ်။အမေတက်တော့ကျွန်တော်တို့ဖမ်းသွားတာ။ဟာဒီကောင်တွေငါတို့ဖမ်းတော့မယ်။ဖမ်းဆန်လိုက်ကြတော့မဘူးတော့ဘူး။ဖမ်းခံပြလိုက်ရတယ်။ဘဝတွေပါ6လထောင်ထဲမှာတက်နေလိုက်။အဲ့ဒါတရားမျှတတယ်လို့။ဘာလဲတရားမျှတောင်မင်းတို့ပြောတဲ့ချက်စိတ်ဘာချက်စိတ်မသိလို့မသိလို့စဉ်းစားကြည့်အခုလဲဆက်မှလည်းခုတ်လေကွာတရားမျှတမှုလို့ရှောက်ော်တယ်အာဟိုဘာလဲဆိုတော့ဒီစစ်အုပ်စုကိုတော်လာမှာစစ်အုပ်စုကိုတော်လာမှာငါတို့ရှိူလာခဲ့မသိရင်ပဲသူတို့ရှိမှာဟိုဒါစဘာပွဲယုံတွေစံပွဲယုံတွေတိတယ်မလားရိတ်ခါကိုတော်တွေရှောက်ထားသလိုပဲသူတို့ကဟိုမှာချင်းမှိုင်လို့နော်မဲဆောက်တို့အဲပြီးရင်ဟိုနောင်ဘွားတို့မှနေပြီးတော့ကလန်းတိုက်ပြီးအေယာကွန်ကန်နဲ့အပြင်ပြတော့ကား3လေးစီးနဲ့ဆိုင်ကယ်4 5စီးနဲ့တရုံးစားရတရားနေကြတာဟာဝင်နာမီယာရက်ွက်မှနေနေကြတာလုံချင်းတိုက်ခန်းနေတယ်အမှုပညာသမားတွေလေဒီမှာပြည်ချင်းမှရှိတဲ့အမှုပညာသမားတွေတချို့ဘောမတာတော့ဟုတ်ပါတယ်ဘောမတဲ့ဟာလည်းရှိတယ်ဘောမမတဲ့လူလည်းရှိကိုချင်းစာတရားမရှိဘူးငါတို့ကလည်းကြားရင်မင်းတို့သိမယ်ဆိုတော့ဟာခင်ဗျားတို့ကအမုန်းတရားတွေလည်းရှိဆက်နေကြတာပဲမှားနေတဲ့လူလမ်းကြောင်းမှာတက်ပြီးတော့ကိုနဲ့တွဲခေါ်သွားမယ်ကိစ္စမှာခင်ဗျားတို့ကခင်ဗျားတို့နောက်ကိုမပါတိုင်းအမုန်းတရားတွေအမုန်းတရားတွေပြောပြီးတော့လူပုံဝန်းအောင်လုပ်နေတာလူစောက်မြက်ကောင်အောင်လိုက်လုပ်နေကိုကိုကိုစောက်မြက်ကောင်အောင်လိုက်လုပ်နေဖြစ်ရချင်းချင်းလေးသူ့လူကိုပတ်သားလည်းမလုပ်တော့ဘူးကိုလူမမွေးဘူးခင်ဗျားတို့ကဒလန်တွေတချူတွေမွေးတယ်သတင်းပေးတွေမွေးတယ်ဘာမှသူခင်ဗျားတို့စကားစနဲ့တူဘူးအေးဟိုကောင်မောင်မင်းတပေါင်းလိုက်တော့သူ့ရှာစကားပြောကြည့်လိုက်စကားဆက်လုံးမှာနှလုံးပါလာရင်တို့တို့အကျိုးရှိတယ်လေဒါပေမဲ့တို့ပေးတဲ့ပတ်စံတို့ကျွေးတဲ့ထမင်းတွေကတော့တို့အိတ်ကတ်တွေကစိုက်ထားတာများမှာမရှိဘူးတို့ထိုင်းထီလည်းမပေါ့ဘူးဗျာရွှေထုတ်လည်းမကောက်ရဘူးတိုက်လည်းတူးလို့မရဘူးအိမ်မက်လည်းမရဘူးနော်တို့အိတ်ကတ်တွေစိုက်ထားတဲ့ပတ်စံများမှာမရှိဘူးပြည်သူလူထုတူထားတဲ့ပတ်စံလည်းပြည်သူလူထုကိုဒုက္ခပေးဖို့အတွက်အဲ့ဒီကောင်အားချောင်းတယ်အဲ့ဒီကောင်စုံစမ်းလိုက်အဲ့ဒီကောင်ဘလို့ကစ်လိုက်မြောက်ပေးတယ်တော့လေတိကျတယ်မတိကျအောင်စောင်းနေတာလူကားမွားနေနော်လူပါဝါတကားဝါဆောက်ပြီးဖက်နဲ့ရိုက်တာဒါတဲ့တယ်ပြောတာမကျင်းတယ်လို့ပြောတာတကယ်မကျင်းတယ်လို့ပြောတာဒီလိုက်ကိုပြန်ဖြတ်မယ်နက်ဖန်ကြရင်လိုက်ကြရင်တိုက်တလို့ရှင်ပပဆက်ဆက်တမမယ်ဘောင်နဲ့တမမယ်ကိုလည်းလူဆိုတာဘောင်နဲ့နေရတယ်လူဆိုတာဒရုစီဘလူးစီရှိတယ်ကိုးဘောင်သူ့ဘောင်ရှိတယ်ဘောင်မကျင်းနဲ့ဘောင်ကျင်းလမ်းပြောက်တက်တယ်ဘောင်ကြဲကြဲလေးသာအားလုံးရှောက်လို့ရအောင်သာစာရွက်တွေရွက်ထုတ်တယ်စာရွက်တွေစာရွက်တွေထုတ်တာစာရွက်တွေစာရွက်တွေထုတ်တာစဉ်းစားကြည့်ဘာဖြစ်တယ်ညာဖြစ်တယ်စစ်မှုထမ်းဥပဒေကိုကန့်ကွက်တယ်တဲ့စစ်မှုထမ်းဥပဒေကိုကန့်ကွက်တယ်တဲ့မကျင့်တတ်ဘူးတဲ့မတရားဘူးတဲ့မုံမတရားရင်ဘာလုပ်မှာမုံမတရားရင်ဘာလုပ်မှာဘာမှလုပ်လို့ရတာမဟုတ်ခင်ဗျားတို့ကျွန်တော်ပြောတာကအာဏာရှင်ကိုတိုက်တယ်ဆိုရင်ကိုကိုယ်တိုင်ကအာဏာရှင်မဆန်းအောင်တယောက်ကိုပြောတော့မယ်ဆိုအဲ့လူတယောက်ရဲ့သတိအကျင့်ဗီဇာပြောတဲ့စကားတွေကိုတိကျနားထောင်ကြည့်ဆယ်ခါပြောဆယ်ခါနားထောင်အကြောင်းထက်လာရင်အဲ့ဒီကောင်မယူသားတော့ဘူးဒီစောက်ကြောင်းကြီးပဲအကြောင်းထက်လာရင်ဒီကောင်မယူသားတော့ဘူးမင်းအွန်လိုင်းကိုကျွန်တော်တို့မကြိုက်ဘူးမှန်တယ်ဒါပေမဲ့မင်းအွန်လိုင်းမှာအပြောင်းလဲတွေအများကြီးလုပ်တယ်မင်းအွန်လိုင်းတော့ခင်ဗျားတို့မကြိုက်တဲ့မင်းအွန်လိုင်းဆက်အနာရှင်လို့ပြောတယ်ဟုတ်တယ်အဲ့ဒီလူဆက်အောင်ဆက်အနာရှင်အဲ့ဒါမင်းအွန်လိုင်းကကစားပါရှင်းရှင်းလေးအဲ့ဘယ်ဆောက်ရမ်းလဲ။အာဒီဘက်ကိုကျွန်တော်ကြောက်တယ်။ဒီဘက်ဆောက်ရမ်းလဲ
ไม่เอาอะไรอ่ะเลยตู้ด้วยกองจุ่มไปเนี่ยกองเลยมาเนี่ยอากงจองทุบเลยนะอาจารย์ไปพบไปสุดเลยเขาเนี่ยมองเต็งยูนุน้องอุบาลเลยไปเลยมันยังมองนุอาว่าอินดูเซนโอสุดเลยกูลงจองทุบเลยเนี่ยจองหมดเลยจะวิ่งเดียวเปล่านะปีดูแลขนาดอะไรที่เต็มละอาปีดูแลขนาดตัวโอสุดเลยแลขนาดอะไรที่อยู่ตัวเปล่าเนี่ยชาวเตียมก้าวเตียต้องเรียนในอย่างนั้นสิเนี่ยอันยูจิมาไปกองผิวเลยจะเอาไปเลยไอ้ยาตัวเวลูแล้วมันมีเชื้อปลิ้งพามาเลยไล่ทุบไปเลยพาร์ทมาเดียวนี่เดียวนี่ทูจ้าลูจัดหน้าแต่ละไล่ทุบไปเลยไอ้ยาวายมาเดียวนี่เดียวนี่สาวสกามยาจีนพี่วิทูยานี่ไงท่านลูเซโรมาตีกว่าเลยอากงจ้าอะไรนี่ไม่จีจิมาที่สองลาบิโอราบิบุรุษเนี่ยบุรุษเราพาริพี่กงบุรุษเนี่ยบุรุษเราควายกงบุรุษเนี่ยบุรุษเราชายเส้นมือเราเส้นมือเราเส้นมือเราเนี่ยไม่ได้เลยไม่เปลี่ยวกูจ้างกูดีสไลด์ลิตเลยวินาคำว่าเลยอะที่มันมีเงินเลยอะกูตอนไหนเราเรียนเนี่ยกูเย็บว่ามีเงินเป็นท่าได้ก่อนเลยอะแต่ไม่อยู่ชิดเลยสุดละเยอะมั้งกูเย็บว่าเย็บไปกูเนี่ยดูดูตีบ่ตีไปตอนนี้ดูดูตัวดูดูพุ่งเปลี่ยนจังเลยจังเราบอกว่าอยู่จริงอยู่ได้เลยตัวนี้อาตาจะไม่อยู่มาสอกันเนี่ยเส้นไม่อยู่ตัวใจลุงหาหัวจำเป็นเนี่ยเขาไม่รู้นี่เลยไม่สาวรู้เชื่อไหมรู้บ้างรู้มาสุดพี่จะจ่ายเงินย้ายไปนั่นเงาบ้างส่วนละครับพอพี่รู้เขาไม่รู้เราที่อาทิตย์ได้ทานได้สาวเชื่อไม่เชื่อละเปลี่ยนด้วยจีโน่แต่แกเชื่อผู้คนจะน้องเมียเนี่ยบอกเลยอะไรมาเอ็นทาบูเพื่อชีเดะเนาะซีไอเอ็นยาวนี่เลยอเมริกันซีไอเอ็นไทยเนี่ยจะได้มาชีเดะเขาไม่รู้เอ็นยูจีเดะมาเลยชีเดะสักก็สักตัวหนึ่งไปเดียวซีไอเอ็นเยอะชีเดะเขาเนี่ยไอ้ลูกเราคุณจะเรียนมาแล้วป่านนี้ช้าป่านนี้ตัดจวนลงช้าป่านนี้ตัวขบ่ายอยู่ช่วงด้วยจ้าแต่ข้าจะให้ลูกอยู่ยี่เจนตนาเสียตระวารีกว่าล่าสุดตัวไม่มีอะไรโอ้ตนาเสียตัวรู้กูตัวรู้ตัวเล่นนี่เพียงไอ้เราจะเราไม่เป็นไหมทีนี้การเราตียี่จีไม่ได้เป็นใจเขาเนี่ยรู้ไอ้ยูจิวเล่จะยังปีไหมเราด่าไม่เราด่าเขาไม่รู้ไปเขาไม่รู้พี่พี่นั่นเลยเลวไปไหมซีอูซีอูบลูตัวอะไรสุดอะไรเชียงก็มาบลูตัวอะไรสุดยอดยานแล้วเป็นเชียร์ยอดยานไหมเราวิ่งอะไรไล่บีไว้มาบีเราไล่ทะเลาะมาซีอาบีไอ้ป้าเจ้ามาพี่ตีหน้าเลยสุดเลยกางเส้นเนี่ยป้าป้าเสียสักเก็บมาให้ยามาอะไรเจ๊เนาะเราวิ่งไอยูจีเปรย์ป้าเลยแต่ขันทักเก็บมาเนาะพี่ไม่เอาเราไปส่งมาจากนอจีไม่เอาอะไรมาเลยมาเลยรู้อันนี้ได้ไม่เอาอะไรยศเสมาปงนั่นเองจนเราเมียนี่แกไม่เอาอะไรป้าบาลีก็สาไรเด้ออาคุปยาอะไรข้าน่ะกูรีบงอตรงมีตัวชุบปีเดียดิทำไมงั้นเด็กคนลูกแกปีเดียดิว่าอะไรคงตกข่ายยาวใส่มังกรงดิใส่มังกรงอยู่ว่าพามาลุงยาวจนเราฟังเสียงชิมบ่จนเราฟังเสียงชิมบ่จนเราฟังเสียงชิมบ่จนเราไม่ประสานใส่ยงเลยไม่ใช่พังก้าวเลยไม่ใช่เนาะมาปงเลยไม่ใช่พามาถึงจีบเลยเนาะไอ้ดอกเจ้าดอกข้าราชการเส้นสายกู้ลูกดีจีบกูใช้มาเข้าห้องยงอะไรเจ้าหน้าพามาแต่ตอนนั้นเราดอกกุญจีบเลยเนี่ยจัดหน้าบาปเลยสุดเจ้าหนูว่ามือจีเนี่ยปัตย์เองกินกินชิ้นชิ้นดีชิ้นเนี่ยเสกชิ้นนี้ได้ตัวมั่วที่ขามีเนี่ยขามีอะไรเจ้าหนูเล่นได้เลยขามีอะไรเจ้าหนูเล่นได้เด็กจนเราพูดว่าลิพัดนั่นแหละพูดว่ามิวส่งมาก็อยู่ไม่ใช่ด้วยล่ะเส้นอะไรกันเลยจงละดูเช้าตาอะไรกันเลยจงละพี่ว่าเขาเนี่ยชีดิจัตตาชีดิจัตตาโอชิตองเวสเขก้าชีดิจัตตาโอชิตองเวสเขโนจนเราช่วยงูยาตันนี่บุนะชีดิจัตตาโอต้องน้องชิตองสามเลยนะเนาะท่าอะไร